the united at the eye decisive move on barbaro the united at the eye niabi morin to be released from the cage the attempt to break out is unsuccessful and မီဒီယာတွေရဲ့ရှင်းမောက်မှာရှင်းမဲပုတ်ကိုရေးရအိမ်မှာပဲတိတက်ဆွေနှွေးတင်တယ်လို့ပြင်းပြင်းထန်ထန်ပြောဆိုလိုက်ပါတယ်။လက်ရှိအချိန်မှာယူနိုက်တက်နီဗျာကြီးမော်ရင်ဟိုနဲ့ပေါ့ပါအကြာတင်းမှမူတစားထက်တဆကြီးမားနေတာကြောင့်မီဒီယာတွေရဲ့စောက်ကြည့်ချင်းကိုလည်းခံနေရပါတယ်။ဒီခုနေ့ရာဒီအစမှာစပိန်ထေသိ క్ လပ်ဘာစီလိုနာကိုပြောင်းရွှေ့လိုတယ်လို့ပြောကြားခဲ့တဲ့ပြင်သစ်ကွင်းလေလူဟာပြီးခဲ့တဲ့စနေနေ့ကရှင်းပြန်ကစားခဲ့တဲ့ဝုန်းနဲ့တကူးစီတည်ရရလက်ထုတ်ပေါ်ခဲ့တဲ့ပွဲစဉ်အပြီးမှာဒါဟာအော့ထရက်ဖို့ပါဒီမှာယူနိုက်တက်ဟာတိုက်စစ်ကစားဟန်ကိုကစားရမယ့်အသိမျိုးပါ တိုက်ဆက်တိုက်ဆက်တိုက်ဆက်လို့အသင်းရဲ့ကစားဟန်ကိုဝေဖန်သွားပါရစေ။အဲ့ဒီနောက်ဒါ비ကောင်လေးအသင်းနဲ့ကစားရမဲ့ပွဲမတိုင်ခင်မော်ရီဝါပော့ပါကူအသင်းရဲ့လက်ထောက်အသင်းကောင်ဆောင်ရာတို့မှပယ်ချလိုက်ကြောင်းကာရန်တန်လေးချင်ရေးခွင့်တွင်အသင်းရဲ့ကစားသမားတွေရှေ့မှာပြောဆိုခဲ့ပါဗျာ။ မနေ့က Sky Sport သတင်းဌာနကတင်ထားတဲ့ရုပ်သံဗီဒီယိုဖိုင်မှာ Morinho နဲ့ Pogba တို့ကြားအကွဲမှုကိုမြင်တွေ့ခဲ့ရပြီးအသင်းရဲ့လေ့ကျင့်ရေးအစီအစဉ်ကိုရောက်လာတဲ့ Pogba ကို Morinho ကအပြစ်တင်တဲ့ပုံစံမျိုးနဲ့ပြောဆိုခဲ့ပြီးတུ་ဦးစလုံးရဲ့မျက်နှာရည်ဟာရှင်းပြခြင်းမရှိခဲ့ပါဘူး Sky Sport သတင်းဌာနရဲ့ဖော်ပြချက်အရ Morinho ဟာ Pogba ရဲ့ Instagram မှာတင်ခဲ့တဲ့ post နဲ့ပတ်သက်ပြီး United ရဲ့ဝင်နှံတအူးကားနေတစ်ဆက် Pogba ကိုခေါ်ယူမေးမြန်းခဲ့ပါတယ် Pogba ဟာ Davi နဲ့ကစားနေခြင်းပွဲကြည့်စဉ်မှာ လျှော်ရှောပါရယရုံးနဲ့ဟာသဗီဒီယိုကို ཡ ိုက်က Instagram မှာတင်ခဲ့ပါတယ်။အသိရဲ့ရလတ်မကောင်းကြပါဒီလိုဟာသတွေပြုလုပ်နေတဲ့ပော့ပါကို Morning Ho ကအစာမကြေဖြစ်ခဲ့တာကြောင့်အသိရဲ့ဝင်နှန်းတအူးကနေတဆင်ခေါ်ယူမင်းမြန်ခဲ့တာဖြစ်ပါတယ်။ပော့ပါဟာလေးခြင်းအစီစဉ်ပြီးမှလဲ selfie ဓာတ်ပုံ ཡ ိုက်က crazy သင့် emoji နဲ့လက်ခတ်အသိတက်ဆင်ထားတဲ့ဆိုရဲ caption ထိုးက Instagram မှာတင်ခဲ့ပါသေးတယ်။ မော်ရီဟိုနဲ့ပေါ်ပါတော့ဆက်ဆက်ရင်းနဲ့ပတ်သက်ပြီးပါပါတော့ကတကယ်လို့မင်းဟာအသင်းကောင်းဆောင်ဒါမှမဟုတ်လက်ထောက်အသင်းကောင်းဆောင်ဖြစ်နေတဲ့အချိန်မှာအသင်းသားတွေရဲ့အကူအညီပြောစရာရှိတာကိုမကြခဏပြောဆိုခွင့်ရှိတယ်။မင်းရဲ့အတွေ့အဝေးကိုနီးပြစီတွားရောက်ပြောဆိုခြင်းဟာအမှားချွလွန်တာမဟုတ်ဘူး။ဒါပေမဲ့အဲ့အရာတွေကမီဒီယာရှေ့မှာလုံရမယ့်ကိစ္စတွေမဟုတ်ဘူး။ဒီလိုဝေဖန်မှုတွေကိုလူလူရှင်းမောက်တွားရောက်ပြောကြားလိုက်တာကဘလို့မှအပေါင်းလက္ခဏာမဆောင်ခြင်းမူ။ မီဒီယာတွေမရှိရတဲ့နေရာမျိုးမှာသူတို့အချင်းချင်းပြောကြရမှာပါ။မော်ဒန်ဘောလုံးလောကမှာကစားသမားတွေကအတော်လေးအာနာရှိနေကြသလိုပဲ။သူတို့တွေကရှိုးဝဲကစတားတွေလိုပဲသူတို့အတွက်သူတို့အမြင်တွေကိုပြောရတာတော်တော်မှိစ္ဆာတစ်ခုလိုဖြစ်နေပြီ။ဒါပေမဲ့ချင်းချင်းစဉ်းစားဖို့တော့လိုတယ်။သူတို့ရဲ့အနေအထားကဒီလောက်ထိဖြစ်လာရတာကိုကျွန်တော်တကယ်ပဲအံ့အားသင့်နေရတယ်။ တီလုးကိစ္စမျိုးဆိုတာအိမ်ထဲမှာပဲထိန်းသိမ်းထားရမှာပါမင်းတို့လည်းအရွယ်ရောက်နေကြပြီဒါကိုအဝေလဲကဲမှာပဲအဖြေထုတ်သင့်တယ်ဝုန်းနဲ့ပွဲပြီးတော့ပေါ်ပါကမှတ်ချက်ပြူပြီးမော်ရင်ကိုရန်ဆတဲ့မော်ရင်ကိုကလက်ထောက်အသင်းကောင်သောယာရုကနေပယ်ချလိုက်တယ်ဒါပေမဲ့အရာတွေအချိုးတရာမှုကလူတိုင်းပေါ်ရှိနေပြီးအခုတော့ပွဲစဉ်တွေရဲ့ရာလက်အပေါ်မှာပဲတည်ရောက်မှုရှိနေပြီးမန်ချက်စတာယူနိုက်တက်ကိုအမြဲတမ်းအကောင်းဆုံးပုံစံနဲ့မြင်တွေ့ချင်တယ်ကျွန်တော်ကအဲ့ညာနုနုချင်းဒီလိုခေါင်းစဉ်တွေတွေးလိုက်ရတော့အတော်ကြီးစိတ်ဖြတ်သွားခဲ့ရတယ် ပေါလ <Notre S 2> ုံးဆိုတာကွင်းထဲမှာဘာဖြစ်ခဲ့လဲဆိုတာပဲဖြစ်တင်နေယူမိုက်တဲ့အနေထားတွေရက်တန့်လိုက်ကြပါဆိုပြီးပြင်းပြင်းထန်ထန်ပြောဆိုသွားပါတယ်။ Sky Sport ရဲ့သတင်းဝေဖန်သူ Jimmy Redneck ကလည်းဒီလိုသာဆက်ဖြစ်မယ်ဆိုရင်မော်ရင်ဟိုနဲ့ပေါ့ပါနှစ်ဦးစလုံးယူနိုက်တက်ကထွက်ခွာသွားရလိမ့်မယ်လို့သုံးသပ်ပြောဆိုသွားပါတယ်။လက်ရှိချိန်မှာယူနိုက်တက်အသင်းရဲ့နှီးပြားဖြစ်လာဖို့ကြီးပန်းဆားနေတဲ့ဇီရန်ဟာလည်းဇင်းီးဖြစ်သူနဲ့အတူလန်ဒန်မြို့ကိုအလဲအပရောက်ရှိလာခဲ့ပြီးဈေးဝယ်ထွက်ကအမှတ်တရတပ်ပုံတွေကြီးကူးခဲ့ပါတယ်။ Manchester United အသင်းရဲ့အပြောင်းအရွှေ့နဲ့ဆဲဆဲမှုဆရာချင်းဆုံမှုကိစ္စတွေကိုလှောက်ဆောင်နေတဲ့ရုံွယ်ဟာလန်ဒန်မြို့မှာရှိနေတာကြောင့်မော်ရင်ဟိုနဲ့ပေါ်ပါပြဿနာတတ်နေချိန်မှာစည်တိုင်းရောက်ရှိလာမှုကစိတ်ဝင်စားစရာကောင်းပါတယ်။